တဲတို့ဒီနေ့တော့သမီးမစားကြဘူးမိုးကလည်းအေးအေးနဲ့ဆိုသမီးကမစားကြဘူးခောက်ကျွဲကြော်လေးပဲစားလိုက်ခောက်ကျွဲကြော်စားကြလို့ခောက်ကျွဲကြော်သွားဝယ်စားဘူးလေးစားမယ်လို့ခောက်ကျွဲကြော်ဘူးလေးတဲလေးတို့စားအောင်ရောစားခောက်ကျွဲကြော်လေးစားကိုကခောက်ကျွဲကြော်လေးစားမယ်လို့ဆိုပြီးစားခောက်ကျွဲကြော်လေးဆိုတော့ဘူးနုနုလေးတိုက်တယ်အစားတောက်တဲ့ပတ်သက်ကုန်လိုက်တယ်စားလေးစားပြောနေစားမလားတွေ့ရနော်မိုးရအေးလေးနဲ့တမော်ကြီးတောင်းကြတယ်တိုက်တယ်မိုးအေးလို့စားတော့လည်းခောက်တော့ပဲတောင်းမယ်လို့ဘိုက်ကစားနေအချင်းလေးလာဟဲ့လေတောက်ပါတပွဲငါတော့အများကြီးပါတပွဲငါတော့အများကြီးပါ